ရခိုင်ပြည်နယ်မှာရခိုင်တပ်တော်အေနဲ့ဆက်ဆက်တယ်ဆိုပြီးဆွဆွဲချက်တွေအရအကြမ်းဖက်ဥပဒေနဲ့တရားစွဲခံထားရတဲ့အသက်၁၈နှစ်မပြည့်သေးတဲ့လူငယ်တွေရဲ့အမှုကိုမေလာအတွင်းမှာပဲရုပ်သိမ်းလိုက်ပြီလို့ရခိုင်ပြည်နယ်စီမံအုပ်ချုပ်ရေးကောင်စီပြောခွင့်ရသူရခိုင်ပြည်နယ်ဥပဒေချုပ်ဦးလာသိန်းကဒီကနေ့ RFA ကိုအတည်ပြုပြောဆိုပါတယ်တနင်္ဂနွေလုံးအပြည့်အခက်ရစရေးသဘောတူစာချုပ် MCA နဲ့ပတ်သက်လို့အခြေအနေတိုးတက်လာတဲ့အတွက်အခုလိုရုပ်သိမ်းလိုက်တာလို့ရခိုင်ပြည်နယ်ဥပဒေချုပ်ဦးလာသိန်းကပြောပါတယ်ကလေးသူငယ်တွေက18မှုမှာ16မှုကရုပ်သိမ်းတယ်နော်တမှုကပိတ်သိမ်းတယ်ရုပ်သိမ်းရတဲ့အကြောင်းကတော့အဓိကတော့ကနိုင်ငံတော်အစင်းကနေပြီးတော့အမှုတွေနဲ့ပတ်သက်ပြီးတော့သူတို့အဓိကတော့ဒီ NCAအပိုင်းဒီနဲ့ဆိုင်တာပေါ့နော်ဆို NCA နဲ့ပတ်သက်ပြီးတော့တာဝန်ရှိတဲ့ပုဂ္ဂိုလ်တွေ NCA ကိုမန်တိုင်ပြုပြီးတော့ဆောင်ရွက်နေရတာရှိတယ်အဲဒီဆောင်ရွက်နေတဲ့အနေအထားတိုးတက်မှုဒီအပေါ်မှာမူတည်ပြီးတော့ပဲရုပ်သိမ်းတယ်လို့ငါတို့ကတော့အဲ့လိုပဲသိတယ်ပြီးခဲ့တဲ့မလ17ရက်နေ့ကရခိုင်တပ်တော် AA ကိုအကြမ်းဖက်အဖွဲ့ကနေရုပ်သိမ်းကြောင်းစစ်ကောင်စီရဲ့တရားဝင်ထုတ်ပြန်ချက်ထွက်ပြီးတဲ့နောက်အခုလိုအမှုတွေပြန်ပြီးရုပ်သိမ်းနေတာပါရုပ်သိမ်းလိုက်တဲ့18မှုမှာလူငယ်စုစုပေါင်း26ဦးပါရှိပြီးသူတို့ကို2019-2020နှစ်တွေမှာစစ်တပ်ကဖမ်းပြီးတရားစွဲထားတာဖြစ်ပါတယ်။သူတို့ကိုကလေးတငယ်အခွင့်အရေးနဲ့အမှတ်ခံရပြီးအပြင်ကနေတရားရင်ဆိုင်နေကြရတာလို့သတင်းဥပဒေအထောက်အကူပြုအဖွဲ့ရဲ့စီးရင်တွေကသိရပါတယ်။အသက်18နှစ်အောင်ကလေးတွေပြင်အကြမ်းဖက်ဥပဒေတွေနဲ့ဖမ်းဆီးတရားစွဲဆိုခံထားရတဲ့18နှစ်အထက်အမှုတွေကိုလည်းရုပ်သိမ်းသွားဖို့ရှိတယ်လို့လည်းရခိုင်ပြည်နယ်ဥပဒေချုပ်ဦးလာသိန်းကပြောပါတယ်။18နှစ်အထက်ဖန်စီတရားစွဲဆိုခံထားရသူကတော့အယောက်100ရှိတယ်လို့ဒဇင်ဥပဒေအထောက်အကူပြုအဖွဲ့ရဲ့စီးရင်တွေကသိရပါဗျ။အဲ့ဒီလူတွေထဲမှာရခိုင်တပ်တော် AA ရဲ့ခေါင်းဆောင်ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့မိသားစုဝင်တွေလည်းပါဝင်ပါဗျ။အကြမ်းဖက်ဥပဒေပုံမှန်နဲ့နှစ်နှစ်ကျော်ဖန်စီတရားစွဲဆိုခံထားရတဲ့မြောက်ဦးမြို့နယ်လက်ကာရွာကဥက္ကမောင်စုရဲ့ဇနီးဖြစ်သူဒေါ်သိမ့်မရင်ကဖန်စီထားသူတွေကိုအ мян ဆုံးပြန်လွတ်ပေးဖို့တောင်းဆိုပါတယ်လို့ RFA ကိုပြောပါဗျ။ဒီမှာတော့ရကြတော့လို့အမုံးလေးရုပ်သိမ်းနေဆိုတော့ဒီမှာတော့ပြုတ်ပြားလာအောင်ဖြေဝန်းတာပါတယ်အခုကတော့ဒီမှာတော့မတော့နေစရာလည်းမရှိတော့ဘူးနော်ဆော့စရာလည်းမရှိဘူးနော်လို့အခုအစ်စီကလူသားမှဆော့နေရပါတယ်ဒီမှာတော့လည်းယူချင်းလေးတလားမှသုံးခေါက်လေးခေါက်လို့နေရတယ်အခုယူချင်းလေးမသွားနိုင်တော့ဘူးမို့ရဒီလေးရောက်တော့မယ်ဆိုတော့အင်ဂျင်လေးတရားအောင်မယ်လေးထွန်ရအောင်မယ်ဒါနဲ့သူတို့ကဘုန်းတော်အမုံးလေးရုပ်သိမ်းနေဆိုတော့မြန်မာလေးရုပ်သိမ်းပြီးရင်မြန်မာလေးနှပ်ပေးပါလို့မိတ္တရားခံပါတယ်အဲ့ဒီလက်ကကြေးပါအနီးမှာပြီးခဲ့တဲ့2019ခုနှစ်ဧပြီလ10ရက်နေ့ကစစ်တပ်နဲ့ရခိုင်တပ်တော် AA တို့တိုက်ပွဲအပြီးဒေါ်သိမ့်မရင်ရဲ့အမျိုးသားဥက္ကမောင်စုအပါအဝင်ရွာသား28ဦးကိုတပ်မတော်ကဖမ်းဆီးခဲ့တာပါအဲ့ဒီလူတွေထဲမှာကိုစော်မျိုးထွန်းဦးသိန်းထွန်းစိန်နဲ့ဦးမောင်တန်းလူတို့3ဦးကစစ်ကြောရေးမှတည်ဆုံသွားခဲ့ပါတယ်ကြံတဲ့သူတွေကတော့အခုအချိန်ထိအမှုရင်ဆိုင်နေကြရတာဖြစ်ပါတယ်အကြမ်းဖက်မှုတွေနဲ့ပတ်သက်လို့လိုက်ပါဆောင်ရွက်ပေးနေတဲ့တရားလွတ်တော်ရှေ့နေဦးကျော်ညွတ်မောင်ကအခုလိုကလေးအမှုတွေကိုရုပ်သိမ်းတာကိုကြိုးဆိုတယ်လို့ RFA ကိုပြောပါတယ်။မင်္ဂလာသတင်းပါပဲ။ကောင်းပါတယ်။ဒီကလေးတွေကိုရုပ်သိမ်းတယ်။နောက်ပြီးတော့ဒီစံပယ်မှုတွေလေးရုပ်သိမ်းမယ်ဆိုတဲ့အကြောင်းအရတော့ကျွန်တော်တို့လေးကြိုးဆိုတယ်ဝန်တာတယ်။အများအားဖြင့်ကျွန်တော်တို့ဒီအစပနဲ့သွေးသားတဲ့ဟာတွေကလက်ရှိမှုအနေထားရဆိုလို့ရှိရင်ဒီစေခံတွေအတွက်ကျွန်တော်တို့ပြစ်နိုင်လောက်တဲ့အနေထားတွေကိုသိမတွေ့ရဘူး။အဲ့ဒီပုံမှာကျွန်တော်တို့အမှုတွေကိုတက်ဆက်ကရုပ်သိမ်းပေးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဝန်တာပါတယ်အများကြီးလက်ကမ်းတူဆိုပါတယ်အမှုတွေရုပ်သိမ်းလိုက်တဲ့အတွက်ရခိုင်ပြည်နယ်မှာစီရေးတွေနိုင်ငံရေးတွေပိုပြီးတည်ငြိမ်သွားမယ်လို့ရခိုင်ပြည်နယ်အမျိုးသားလွှတ်တော်ကိုယ်စားလှယ်ဟောင်းဦးခင်မောင်လက်ကယူဆပါတယ်ရခိုင်ပြည်သူလူထုလည်းအကျိုးရှိမှာပို့တော့ဒေတာတည်ငြိမ်သွားမှာပေါ့စာရေးနိုင်ငံရေးရှင်တွေပို့ပြီးတော့တည်ငြိမ်သွားမှာပေါ့ပြည်သူလူထုကလည်းဒါပဲတောက်ဆိုတယ်အင်္ဂလိပ်ကလည်းစီရေးပဋိပက္ခပြင်းထန်လို့ဖန်တယ်တော့တိတ်တွေရတိတ်ခက်ခိုက်လို့ရှိလို့ဖန်ခဲ့တာလည်းမဟုတ်ဆိုတော့အစောဆုံးဖက်ပေးတာအကောက်ဆုံးပါပဲဒေတာတည်ငြိမ်ရေးနဲ့ဒီစီရေးပဋိပက္ခတွေလည်းရောသွားမယ်အဲနိုင်ငံရေးနဲ့ဒီလူမျိုးတွေလည်းအကုန်လုံးတည်ငြိမ်သွားနိုင်တယ်တောက်ချိုးပဲရှိပါတယ်ရခိုင်ပြည်နယ်မှာတိုက်ပွဲတွေရက်ဆက်နေခဲ့တာအခုဆိုရင်9လကျော်ပြီဖြစ်ပါတယ်ကျွန်တော်ကကိုကြည်ပါဒီသတင်းကိုတော့ Washington DC ကနေစူးစီးတင်ပြခဲ့တာဖြစ်ပါတယ်ခင်ဗျာ